ကျွန်တော်တို့အားလုံးအချစ်ကိုရှာဖွေကြတယ်အချစ်ကိုကူးကွယ်ကြတယ်ချစ်ရှိရင်အရာအားလုံးပြည့်စုံနေလို့ထင်တတ်ကြတယ်ဒါပေမဲ့တခါတလေမှကျွန်တော်တို့ခုကိုပြန်မေးဖို့မေ့နေတဲ့မေးခွန်းတစ်ခုရှိအဲ့ဒါကငါ့ရဲ့အချစ်ထဲမှာတာဝန်ယူမှုဘယ်လောက်ရှိတယ်လဲဆိုတာပါချစ်တယ်ဆိုတာပြောဖို့လိုတယ်မင်းရဲ့အနာဂတ်ကိုငါကာကွယ်ပေးမယ်ဆိုတာကတော့လက်တွေလုံးရနဲ့တက်တည်ပြရတာမျိုးပါအခုခေတ်က2026ခုနှစ်ကျွန်တော်တို့ရဲ့ပတ်ဝန်းကျင်ဟာအရင်ကထက်ပိုပြီးရုန်းကန်နေရတယ်ဟုတ်လားကုန်စည်နှုန်းတွေအလုပ်အကိုင်အခွင့်အလမ်းတွေနဲ့ဘဝရဲ့မရေရာမှုတွေကြားမှာလူငယ်တယောက်ကအနာဂတ်အတွက်လမ်းဖောက်နေရတာတရားချင်းလေးပေါ်မှာရှောက်လန်းနေရတယ်လို့ပါဒီလိုအချိန်မှာမတော်တဆစိတ်ကိုအလိုလိုက်မိအမားတစ်ခုကျူးလွန်သွားရင်ကိုယ့်ဘဝရဲ့လမ်းကြောင်းတစ်ခုလုံးကိုရောက်ထဲဆွဲချသွားနိုင်တဲ့အမှားမျိုးဖြစ်သွားနိုင်တယ်ဆိုတာသတိထားစီခြင်းပါအချစ်ဆိုတာတာယာမှုတသက်မဟုတ်ဘူးအချစ်ဆိုတာတစ်ဖက်လူရဲ့အိမ်မက်တွေကိုကာကွယ်ပေးတာလဲပါဝင်အကာအကွယ်ကွန်တုံးကိုသုံးဖို့ပြောတာဟာတစ်ဖက်လူကိုမယုံကြည်လို့မဟုတ်ဘူးကိုယ့်ရဲ့လက်ရှိဘဝနဲ့တစ်ဖက်လူရဲ့အနာဂတ်ကိုအလေးထားလို့ပဲဖြစ်တယ်ပုံမှန်လင်းလင်းပြောရရင်မတော်တဆကိုဝင်ရလာတဲ့အခါမှာအမျိုးသမီးတွေဟာမျိုးသားတွေထက်ပိုပြီးတော့ဝန်ထုတ်ဝန်ပိုးတံကိုခံကြရတယ်ပညာရေးတစ်ပိုင်းတစ်စဖြစ်သွားတာလူမှုရေးထင်သေးအမြင်သေးဖိအားပေးခံရတာတွေကအမျိုးသမီးငယ်တွေရဲ့အနာဂတ်ကိုရိုက်ချိုးလိုက်တယ်လို့မျိုးဖြစ်တတ်တယ်ဒါကြောင့်ညီမငယ်တို့အနေနဲ့အပြိုကြီးဆိုတာနဲ့ဘဝလုံခြုံရေးကိုပိုပြီးတန်ဖိုးထားစေချင်တယ်ကိုဝင်တယ်မဟုတ်ဘူး HIV ကာလာရာယောဂါဆိုတာတွေကရိုးသားပါတယ်လို့ထင်ရတဲ့မျက်နာတွေနောက်မှာလည်းပုံကွယ်နေနိုင်တယ်ဟုတ်လားယောဂါပိုးဆိုတာမျက်နာကိုကြည့်ရွေးပြီးကုဆက်တတ်တာမဟုတ်ပါဘူးတစ်ခါတလေခဏတာစိတ်တာယာမှုနောက်ကိုလိုက်မိရာကနေတစ်သက်လုံးဆေးတောက်ပြီးနေသွားရမယ်ဘောဟာမျိုးကိုဘယ်သူမှမလို့ချင်ကြပါဘူးအချစ်ကစိတ်ကိုကုသပေးနိုင်ပေမဲ့ virus တွေကိုတော့ဘယ်သူမှကုသမပေးနိုင်သေးဘူးဆိုတာတတိပြုစေချင်ပါတယ်မြင်ငယ်ယောက်ျားလေးတွေကိုလည်းပြောချင်ပါသေးတယ်ခမည်းတော်တကယ်ချစ်ရင်တာဝန်ယူရဲရမယ်တာဝန်ယူတယ်ဆိုတာပြဿနာဖြစ်ပြီးမှတောင်းပန်တာကိုခေါ်တာမဟုတ်ပါဘူးပြဿနာမဖြစ်ခင်ကကိုချစ်သူရဲ့ဘဝကိုအကာအကွယ်ပေးတာကိုခေါ်တာပါအကာအကွယ်လို့ခေါ်တဲ့ကွန်တုံးကိုမသုံးချင်ဘူးအစင်မပြေဘူးဆိုတဲ့စင်ကြီးတွေကကိုကျိုးကြည့်တဲ့စိတ်သက်ပါပဲတကယ်ချစ်တဲ့အမျိုးသားတူဟာကိုချစ်သူကိုစိုးရင်စိတ်နဲ့တကယ်နစ်နာတဲ့ဘဝမျိုးကိုဘယ်တော့မှမထားပါဘူးဆေးဆိုင်မှာကွန်တုံးဝယ်ရမှာရှက်နေသလားအဲ့ဒီခဏတာရှက်ရတဲ့အရှက်ကဗိုက်ကြီးလာမှယောဂရလာမှတလောကလုံးရှိမှခေါင်းငုံရမယ်အရှက်နဲ့ရှင်ရင်ဘာမှမဟုတ်ပါဘူးခဏတာတာယာမှုဟာတသက်တာနောင်တမဖြစ်ပါစေနဲ့အုံတော်ကိုအိတ်ကတ်ထဲထည့်မထားပါနဲ့မင်းတို့မှာလှပတဲ့အိမ်မက်တွေရှိရှောက်ရမယ့်လမ်းတွေအဝေးကြီးကြံသေးတယ်အဲ့ဒီအနာဂတ်တွေကိုခဏတာစိတ်အလိုလိုက်မှုနဲ့အဆုံးရှုံးမခံပါနဲ့အချစ်ကိုအတီတရားနဲ့ပေါင်းဆက်ပါကိုလေးစားပါကိုအနာဂတ်ကိုကိုယ်တိုင်ကာကွယ်ပါအချစ်ဆိုတာတာဝန်ယူမှုရှိမှပိုပြီးလှပတဲ့အရာဖြစ်လာပါတယ်အားလုံးပဲဘေးကင်းပြီးတောက်ပါတဲ့အနာဂတ်ကိုပိုင်ဆိုင်နိုင်ကြပါစေတင်းဤအနာဂတ်ကိုကာကွယ်ပါအတီတရားဖြင့်ချစ်ပါ